သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်တက္ကစောလသူနဟုဘခဲမိဝဲမူကောဆာပူပယောသူဖောက်ဝဲကမလခီကတော့ပါကဲဝဲပကညောတတ်တော်တဲ့ရင်းနေလားကဲနူကညောဒေါဂလီဆပုတ်ကရတူကေတခလူထူကောရေမူကောဆာတမခေါ်တော်တော့တောင်ဆူမွနူတော်ဖဲလာမီဒစီခူတော်နိနေပီယောတူကောကတူကလနူလဖောက်ဝဲကမလလအတာကမတောဘခီကတော့ပါကဲဝဲဒီပကညောတတ်တော်တဲ့အခေနေကျန်နူလောက်ခတာတက်ဆော့ပါဖလာဝဲဖဲတနီအီလာမီတစီခွီတော်နေနေလောကမလလတာကမတော်အတာဖော်နေော်ခီရိုင်မေဝဲဆော်ပူလူတာနီလူစီနီလောအိုလတမခေါ်တော်ဘူးတော်ဆော်ဝါထူတာနီနွီစီလအိုလတောင်ဇုမနူတော်တော်လောက်ဘော်ကမလလတာဖော်ခီရိုင်သူကကပလာလော့ကေအဝဲသိဖဲလာမီတစီနွီတော်အနီရေကျန်နူတက်ဆော့ပါဖလာဝဲစစ်ကောနေလောခေါပလလတူကကတူကလနူလလတော်ဘူးဖော်ကမလမဝဲကေပါကညတာဒတ်ဒဒီအဟိုလောက်ဝကမလတ်ဖပလီတာဖူတာခွေအိုကဒူအတာတော့တကော့ခါခတ်ဤတဝခီဖလဟီဒူခီကရခီစီခူဖလတော့ကမလန်နွေးကရခွေစီဘခေပူဖလအိုကဒူအတာဖမွေတိညာဘာနေလောကလလူတူကောရတူကေတဟော့ကဝမကောဆာပူဤအပုကွေလမေတော်တစီနေခါစစ်ကောပယောတူကလနူလမတီတွဲဦးအော့ကွေညံပေတာတဝဘူကမလတ်တစီခွေကအိုဝဲအတောအဝတိဆန်နူလဟိုဝဲကတော်ဝဲလမကောဆာတဝလအကတဖပူအိုဝဲအခေနေတိညာဘာနေလောKen you to get the clue to Hogwa? Satolo pyo tu hine sukuita so da gamo wi alokhi dilolo la me ka to ine khoplo pyo tu kha w de blog lo phado phokame gamla dwa u hi kho du towa mati gamla shu me kem ho clue to core gamla de globe ba khu mu ha phlo weda age wi kho ti po de wa ta gro gro lo amaso ba lo ok mu e pa ba mo ba da ti phasi weda ne lo